Seasons of Creation စတောင်းမြတာအနန္တတကုရှင်ရှင်သခင်ရှင်သန်ချမ်းလက်ဆောင်အတွက်ကိုရောကိုချေးမွမ်းပါ၏ကျုပ်တို့ရဲ့ဘုံအင်းမြေကြီးကိုစောင့်ရှောက်ရမှာစီလုံးစေသည့်ယုံကြည်ခြင်းအတွက်လည်းကျေးဇူးတင်ပါ၏ကျုပ်တို့ဤကိုရောနှင့်ဝေးကွာနေခြင်းကိုလည်းဝန်ခံပါ၏တူဦးနှင့်တူကိုရော၏ဖန်ဆင်းခြင်းနှင့်ကျုပ်တို့၏စစ်မှန်သောအတ္တတော်တို့မှာဝေးကွာနေခြင်းကိုလည်းကျုပ်တို့၏လောဘနှင့်ဖြစ်စည်းလိုသောစိတ်ဆန္ဒများသည်ကိုရောနှင့်တခြားသူများမြေကြီးနှင့်ယဉ်ဤသောဆက်ဆံရေးများကိုပြည့်စည်စေကြောင်းဝန်ခံပါ၏သူရဲ့စိုက်ပျိုးလိုရသောလေကွင်းများသည်တည်နှံဖြစ်ထွန်းခြင်းမရှိတော့ပါတောင်းတကြီးများသမုတ်တရားနှင့်မြစ်ချောင်းများသည်ညဉ့်ညံနေပါပြီစီကားသောကြေးရများသည်လည်းဒုက္ခရောက်ရာနေရာများဖြစ်လာပါပြီကဘာမြေကြီးသည်လည်းအော်ဟစ်ကိုကြွေလန့်ရှိပါသည်။ဘုံချစ်လာစွာသောသခင်ယေရှုငြိမ်းချမ်းပါစေဟုမိန့်မြတ်တော်မူသောအရှင်သခင်ကျုံတို့ကိုဂရုဏာတော်ဖြင့်လုံဆော်တော်မူပါ။ပဏိပက္ခများအဆုံးသတ်လုံဆော်ဖို့ရန်တည်စည်းယုံရင်းနေသောဆက်ဆံရေးများပြန်လည်ထူထောင်ရေးအတွက်ကိုရိုနာတူခရိယန်အတိုင်းဝိုင်းလူအတိုင်းဝိုင်းနဲ့ဖန်ဆင်းခြင်းအလုံးနဲ့ပတ်သက်၍စိတ်ဆုံးပြီးတော့ပါ။ငြိမ်းချမ်းရေးရှင်သခင်ကိုရောဤတရားများမှတစ်ဆင့်ကျိုးတို့အားရည်တည်တဲ့တုံ့ပြန်ပြီးတော်မူပါအခြားသူဤတရားတန်ချက်များမှာဖန်ဆင်းခြင်းနှင့်ကဘာကြီးဤတရားတန်ချက်များနှင့်အတူရည်တည်နိုင်ရန်တုံ့ပြန်ပြီးတော်မူပါကိုရောဤရှင်ပြန်ထောက်မြောက်ခြင်းမှတစ်ဆင့်ကျိုးတို့အားယုံကြည်ခြင်းပေးသနာပါဒါများကိုထွေရများဖြစ်၎င်းမျက်ရည်ဆက်များကိုဝမ်းမြောက်ခြင်းဖြစ်၎င်းပြောင်းလဲပြီးတော့ပါကိုရောဤငြိမ်းချမ်းရေးအတွက်ကြိုးပမ်းဆောင်ရွက်ရန်ကျိုးတို့အားလုံးသစိတ်ကြိုးပမ်းပြီးတပိတံဆိုတဲ့အဖြစ်စုစည်းနေပါစေတပည့်တော်များအားလုံးလုံခြုံစွာနေနိုင်ပြီးငြိမ်းချမ်းသောနေရာများ၌အနားယူနိုင်ကြတော့ငြိမ်းချမ်းခြင်း